အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BC Computer Online Training ရမိကျေးဇူးပါတယ်ကျွန်တော်ဒီနေ့ဒီမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီ VK account ဖွင့်တဲ့နေ့ပေါ့နော်အဲ့ဒီနေ့ကိုကျွန်တော်ဒီနေ့မျှဝေပေးမှာဖြစ်ပါတယ်โอเคအားဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube Channel ကို Subscribe မလုပ်ရသေးဘူးဆိုရင်လည်း Subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်နေဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်โอเคအားဆိုရင်ကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါမှာဆိုရင်ကျွန်တော်တို့ကဒီကွန်ပျူတာနဲ့လုပ်ပြတာပေါ့နော်ဖုန်းထဲမှာလည်းအတူတူပဲဖြစ်ပါတယ်အဲ့တော့ဒီကွန်ပျူတာထဲမှာကျွန်တော်တို့ကလုပ်မယ်ဆိုလို့ရှိရင်ဒီပုံမှာတွားပြီးတော့ကျွန်တော်တို့ဒီ search bar ပေါ့နော်ဒါကကျတော့ကျွန်တော်က Google Chrome ကိုသုံးထားတာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က VK ပြီးရင်ကျွန်တော်တို့က VK link login ဆိုတာပေါ့နော် VK login ဆိုတဲ့နေရာကိုနှိပ်ပေးပါဒီပေါ်ဆုံးကကျွန်တော်တို့က welcome VK ဆိုတဲ့နေရာကိုနှိပ်ပေးပါကျန်တဲ့ကျွန်တော်ဒီနေရာမှာအောက်မှာတစ်ခါလေးကြာရင်ကျွန်တော်ဒီ VK software တွေပါတွေ download ခိုင်းတာရှိတယ်ပေါ့နော်အဲ့ဒါမျိုးကျွန်တော်တို့သွားပြီး download တာတွေပါမလုပ်ပါနဲ့ဒီပေါ်ကကျွန်တော်ဒီ welcome VK ဆိုတဲ့နေရာကိုဒါတန်းသွားလိုက်ပါတကယ်လို့ကျွန်တော်တို့ကရှေ့ပိုင်းမှာရှိထားပြီးသားဆိုရင်တော့ကျွန်တော်ဒီမှာထည့်ထားလို့ပေါ့နော် IIM တန်းပြီးတော့လည်းသွားလို့ရတယ်အဲ့တော့ကျွန်တော်တို့ဒီအခုမှစပြီးတော့ဒီ browser တွေကိုစသုံးမယ်ဆိုရင်ဒီ welcome VK ဆိုတဲ့နေရာကိုသွားပေးပါโอเคဒီနေရာရောက်လာခဲ့ပြီဆိုရင်ကျွန်တော်တို့ကဒီမှာအသစ်ဖွင့်ပါပါเนาะအသစ်ဖွင့်မယ်ဆိုလို့ရှိရင်ဒီနေရာမှာကျွန်တော်တို့က user name ဆိုတဲ့နေရာမှာကိုယ့်ရဲ့ဒီနာမည်ကိုထည့်ပေးလိုက်ပါ first name ပါเนาะနောက်ပြီးတော့ကျွန်တော်တို့က last name ကိုထည့်ထည့်မယ်โอเค first name last name ကိုထည့်ပြီးသွားတဲ့အခါကျရင်ကျွန်တော်ဒီနေရာမှာကိုယ့်ရဲ့ဒီမွေးနေ့ကိုထည့်ပေးလိုက်ပါဒီနေရာမှာကျတော့ကျွန်တော်တို့ကလပါเนาะကိုယ့်ရဲ့မွေးလကိုဒီမှာထည့်ပေးရမှာဖြစ်ပါတယ်ပြီးရင်ကြောက်ဒီဘက်မှာကျတော့နှစ်ပေါ့နော်ကိုယ့်ရဲ့ဒီမွေးနှစ်ကိုသွားပြီးတော့ထည့်ပေးပါโอเคဒါဆိုရင်ကျွန်တော်ကမွေးနေ့မွေးလာထည့်ပြီးသွားပြီဆိုလို့ရှိရင်ဒီအောက်ကကျွန်တော်တို့ဒီ male female ကိုရွေးပေးပါကျွန်တော်ကကျတော့ဒီမှာ male ဆိုတော့ရွေးလိုက်မယ်ပြီးရင်ကျွန်တော်ကဒီမှာ continue registration ဆိုတဲ့နေရာမှာတစ်ချက်နှိပ်ပေးပါโอเคအဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာရသွားပြီပေါ့နော်ရသွားတဲ့အခါကျတော့ဒီနေရာမှာကျွန်တော်တို့က country region ဆိုတာရှိတယ်အဲ့ဒီမှာတော့ကျွန်တော်လောလောဆယ်တည်းမှာသူကဒီမှာမြန်မာ +95 ဆိုပြီးဖြစ်နေပြီးသားဖြစ်တယ်ပေါ့နော်ဒီမှာတော့ကိုကဟိုမြန်မာနိုင်ငံမဟုတ်ဘူးခြားနိုင်ငံဆိုလို့ရှိရင်လည်းကိုပေါ့ဒီမှာနိုင်ငံသွားပြီးတော့ဟိုစိတ်ကြရွေးချယ်လို့ရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာကျွန်တော်တို့ကဒီ mobile phone နံပါတ်မြန်မာနိုင်ငံဖြစ်တဲ့အတွက်ကျွန်တော်ဒီအောက်မှာ +95 ဆိုတာရှိတယ်အဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီနေရာမှာ95ဖြစ်ပြီးသားဖြစ်တဲ့အတွက်ကြောင့်မလို့နောက်ကပြီးတော့ကျွန်တော်တို့39မဟုတ်ဘဲနဲ့9ကပြီးတော့စမှာဖြစ်ပါတယ်ကိုပြီးသွားပြီဆိုရင်ကျွန်တော်တို့ရဲ့ဒီဖုန်းနံပါတ်ကိုထည့်ပေးလိုက်ပါနော်โอเคပြီးသွားပြီဆိုလို့ကျွန်တော်အောက်ကပြီးတော့ next ဆိုတဲ့နေရာကိုဆက်သွားလိုက်ပါအဲ့မှာတော့ကျွန်တော်တို့ရဲ့ဒီဖုန်းထဲကိုသူကဒီဖုန်းခေါ်မှာပေါ့နော်အဲ့ဒီဖုန်းခေါ်တဲ့ကျွန်တော်တို့ချိန်ကိုစောင့်ပြရမှာဖြစ်ပါတယ်โอเคဖုန်းခေါ်ပြီးသွားတဲ့အခါကျရင်အဲ့ဒီဖုန်းနံပါတ်ကကျွန်တော်တို့နောက်ဆုံးခဏကိုထည့်ပေးရမှာဖြစ်ပါတယ်နောက်ဆုံးခဏကျွန်တော်တို့၄လုံးပေါ့နော်နောက်ဆုံးကိန်းခဏရဲ့ကျွန်တော်တို့၄လုံးကိုသွားပြီးတော့ထည့်ပေးရမှာဖြစ်ပါတယ်အဲ့လိုထည့်ပြီးသွားတဲ့အခါကျကျွန်တော်နောက်ပြီး next ဆိုတော့ဆက်သွားလိုက်ပါโอเคဒီနေရာမှာတော့ကျွန်တော်တို့က password ပေးရမယ်ပေါ့နော် password ကကျတော့သူကဒီမှာဆိုလို့ရှိရင် password example ဆိုပြီးတော့ပေးတယ်ဒီမှာကျွန်တော်တို့ကဒီမှာ23စသဖြင့်ပေါ့နော်သူကကိန်းကနန်းနဲ့ဒီနောက်ကစာသားနဲ့ကိုထည့်ခိုင်းတာဖြစ်ပါတယ်အဲ့တော့ဟိုကိုကခက်ခက်ထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းထည့်ပေါ့နော်အနည်းဆုံးတော့ကျွန်တော်တို့ကဒီနေရာမှာ password ကို6လုံးထိထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ password ကိုထည့်လိုက်ပါမယ်โอเค password ထည့်ပြီးသွားတဲ့အခါကျကျွန်တော်ကဒီနေရာမှာကိုစင်ပြေသလိုထည့်နော်ဟို strong ဖြစ်သွားလဲဘာမှမဖြစ်ဘူးကျဲသလိုကျွန်တော်တို့အခြေကြီးထည့်လို့ရတယ်ဒီကကျွန်တော်တို့ဒီမှာ join VK ဆိုတော့နှိပ်ပေးလိုက်ပါဒါဆိုရင်ကျွန်တော်ရသွားပြီပေါ့နော်ကိုကကျန်တဲ့ဘိုင်းနေနဲ့ပတ်သက်ပြီးမသိဘူးဆိုရင်တော့ကျွန်တော်ဒီမှာ continue ဘာညာသွားလို့ရတယ်continue ပဲနေ skip ပဲနေပါနော်တကယ်လို့ဆက်သွားကြည့်ခြင်းနဲ့ဆက်ချက်လက်တွေသိခြင်းနဲ့ဆိုလဲရတယ်အဲ့တော့ကျွန်တော်ဒီနေရာမှာ continue ကိုပဲနှိပ်ပေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်ကဒီကိုယ့်ရဲ့နိုင်ငံကိုကျွန်တော်တို့ထည့်ရမှာပေါ့နော်ဒီမှာတစ်ခါတည်းထည့်သွားလဲရတယ်ကျွန်တော်ခုနက skill လုပ်ပြီးတော့လို့ရှိရင်တော့ပြီးမှပြန်ထည့်လို့ရတယ်အဲ့တော့ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်က country ကိုကိုယ့်ရဲ့နိုင်ငံကိုရွေးချယ်ပေးလိုက်ကျွန်တော်ကမြန်မာကိုရွေးလိုက်မယ်မြန်မာကိုရွေးပြီးသွားတဲ့အခါကျရင်အောက်မှာကျွန်တော်တို့က city ပေါ့နော်အဲဒီ city နေရာမှာကြတော့ကျွန်တော်ကဒီမှာဟိုရန်ကုန်ပေါ့နော်ရန်ကုန်ကိုသွားပြီးတော့ရွေးချယ်ပေးလိုက်အောက်ထဲမှာရှိတဲ့ရန်ကုန်ပေါ့နော် city ဆိုရန်ကုန်ကိုထည့်လိုက်မယ်ပြီးရင်ကျွန်တော်တို့ကဟိုကိုနေတဲ့မျိုးကိုထည့်လို့ရတယ်နော်ဒီခုနကမှဒီမြင်ရလိုက်မယ်ကိုပေါ့ကြိုက်တဲ့ဟာသွားရွေးချယ်လို့ရတယ်ပြီးရင်ကျွန်တော်တို့ဒီမှာ continue ဆိုတော့နှိပ်ပေးလိုက် continue တော့နေပြီးသွားရင်ကျွန်တော်ဒီနေရာမှာတော့ university ပေါ့နော်အဲ့ဒါတော့ကိုအဆင်ပြေကိုတက်တဲ့တက္ကသိုလ်ကိုသွားထည့်လို့ရတယ်ဒါဆို okay ကျွန်တော်ကဒီမှာ University of E ရန်ကုန်ပေါ့နော်အရှေ့ပိုင်းတက္ကသိုလ်ကိုရွေးချယ်လိုက်တယ်ဒီအောက်ထဲမှာလည်းကျွန်တော်တို့လိုက်ပြီးတော့ဟိုလိုအပ်တာလေးတွေဖြည့်ပြီပေါ့နော်ကိုကကျတော့ဘာလဲဝါသနာဘာလဲပေါ့နော်
လူပညာလားဒါမှမဟုတ်လို့ရှိရင်ကျွန်တော်သိပ္ပံနဲ့ဤပညာဆိုင်ရာလားဘာညာဒီမှာရွေးချယ်လို့ရတယ်ပြီးတော့ကျွန်တော်တို့ဒီကိုရွေးချယ်တဲ့ဘာသာရပ်တွေပေါ့နော်ဒီမှာဆိုလို့ရှိရင်ကျွန်တော် chemistry လားဘာညာပေါ့ကိုရွေးချယ်ခြင်းတဲ့ဟာလေးတစ်ခုခုရွေးချယ်ပြီးလို့ရတယ်ဒီမှာတော့ကျွန်တော်တို့ဟိုဟာလောက်ပဲပါတယ်ဒီမှာ physics တို့ကျွန်တော်တို့ဒီ interesting chemistry ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ chemistry ဘိုင်း physics ဘိုင်းနောက်ပြီးတော့ zoo ပေါ့နော်အဲ့ဒါတွေတော့ပါတယ်မရှိဘူးဆိုလဲကျွန်တော်ဒီတိုင်း note slab ပဲထားပေးလိုက်မယ်နော်ကိုရွေးထားတဲ့ဘာသာမရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကျန်တဲ့ဟာမလုပ်လိုက်နဲ့ပေါ့နော် distance ကိုရွေးချယ်လိုက်မယ်ဒီမှာနည်းနည်းအချက်လက်လေးတွေနည်းနည်းပြည့်စုံလိုက်ထည့်ပေးလို့ရတယ်နော်ဒီမှာတော့ကိုဒီပြီးတဲ့တက္ကသိုလ်ခုနှစ်တွေပါညာပေါ့နော်တက္ကသိုလ်ပြီးခဲ့တဲ့နှစ်ကိုကျွန်တော်ကသွားပြီးရွေးချယ်လို့ရတယ်ကျွန်တော်2021ကိုရွေးလိုက်မယ်ပြီးရင်ကျွန်တော် continue ဆိုတော့နှိပ်ပေးလိုက်ပါဒီမှာတော့ email တွေပါတယ်ထည့်ပေးလို့ရတယ်เนาะကျွန်တော်ကကြတော့ဒီမှာ email email ထည့်ရှေ့လန်ထည့်ပေးလိုက်ပါเนาะကျွန်တော်ကကြတော့ဒီမှာ email ထည့်ပေးလိုက်ဒီ email ရပြီးတော့စာပို့ခြင်းနဲ့ဆိုလည်းပို့လို့ရเนาะကျွန်တော်ဒီ email ကိုအသုံးပြုပါတယ်โอเคဒါဆိုရင်ကျွန်တော်ကဒီ VK account ပြီးသွားပြီပေါ့နော်ပြီးသွားတဲ့အခါကျတော့ကျွန်တော်တို့ဒီမှာဓာတ်ပုံတွေပါတွေထည့်ခြင်းနဲ့ဆိုရင်ဒီဟာပြီးတော့ကျွန်တော်တို့သွားထည့်လို့ရတယ်ဒါကိုယ့်ရဲ့ profile ပုံပေါ့နော်ဒါကြတော့ကျွန်တော်တို့ account ဖြစ်ပါတယ်အဲ့တော့ account profile ပုံကိုကျွန်တော်တို့ကထည့်မယ်ဆိုဒီမှာသွားနှိပ်လိုက်မယ်ဒီမှာတော့သူကထည့်လို့ရတာတော့ကျွန်တော် JPEG file တွေ GIF file တွေနောက်ပြီးတော့ကျွန်တော်တို့ဒီPNG file ပေါ့နော်ဒီဓာတ်ပုံမျိုးစားတွေကမှသူပေးထားတဲ့ file မျိုးစားတွေဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ slash file ဆိုတာကိုနှိပ်လိုက်မယ်slab ပိုင်းဆိုတာနေပြီးတော့ကိုယ့်ရဲ့ဒီဓာတ်ပုံပေါ့နော်ဓာတ်ပုံတော့တခုခုကျွန်တော်တို့သွားပြီးတော့ဖုန်းထဲမှာရှင်းလဲဖုန်းထဲမှာထည့်လိုက်ပါတော့ကွန်ပျူတာထဲမှာရှိတယ်ဆိုတော့ကွန်ပျူတာထဲကပုံထည့်လိုက်ပါကျွန်တော်လောလောဆယ်ဆယ်မှာကွန်ပျူတာမှာတင်စရာဓာတ်ပုံကမရှိသေးဘူးဆိုတော့ကျွန်တော်ဖုန်းထဲရပြီးတော့ပဲတင်လိုက်ပါโอเคအဲ့ဒါဆိုလို့ရှိရင်အားလုံးပဲဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပြီးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလုံးလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာကျွန်တော်ရဲ့ Facebook page နဲ့ Telegram တို့မှာလည်းလာရောက်လေ့လာကြဖို့ဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ BC Computer Online Training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတော့တစ်ဆင့်လည်းဆက်သွယ်စုံစမ်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လိုပါတယ်ဆိုရင်တော့ကျွန်တော်တို့ BC Computer Online Training ပေးရမည်တစ်ဆင့်ဆက်သွယ်နိုင်ပါတယ်ခင်ဗျာအားလုံးစင်ပြေကြပါစေ